ကျွန်တော်နာမည်ကတော့ထုံမောင်ဗျမိသားစုနဲ့အပေါင်းအသင်းအားလုံးကတော့တားကြီးလို့ခေါ်ကြတယ်လေကျွန်တော်မိသားစုမှာကအားလုံးပေါင်း5ယောက်ရှိတယ်ဗျဖေဖေမေမေညီမလေးနဲ့ညီလေးပြီးတော့ကျွန်တော်ဗျအဲ့အရေကတော့လုံခဲ့တဲ့အနှစ်20ကျော်ကားပေါ့ဗျာအခုတော့ကျွန်တော်ရဲ့မေမေရဲ့ညီမလေးရဲ့3ယောက်တည်းပါဖေဖေကတော့နောက်အိမ်တော့ပြူသွားခဲ့တယ်လေညီလေးကဖေဖေနောက်ပါသွားပြီးတော့ကျွန်တော်နဲ့ညီမလေးကတော့မိမိနဲ့ပဲကြံခဲ့တယ်ကျွန်တော်ပြောပြချင်တာကကျွန်တော်ဘဝတစိတ်တည်းတာပေါ့ဗျာမမရေကပြောရရင်တော့1988ခုနှစ်တိုင်းပြည်မငြိမ်မသက်ဖြစ်ရာကနေတိုင်းပြည်ငြိမ်ဖို့ပြည်ပြားရေးတို့ကတက်မတော်ကအာဏာသိမ်းချိန်ကျွန်တော်ရဲ့အဖေကိုလည်းသူ့ရဲ့နောင်မေးမမီတွေကအပိုက်သိမ်းလိုက်ခြင်းကပဲဆရာမှာပေါ့ဗျာကိုသားကြီးတယောက်ဟာအမိနဲ့ညီမလေးတို့ကမွေးရမည်ဟင်္ဒရာမျိုးကိုဆုံးခွာပြီးတော့ရန်ကုန်ရွှေမြို့တော်ကြီးကိုအလုရှာထွက်ခဲ့ပါတယ်ကိုသားကြီးတယောက်ဘာကြီးဖုံဖုံရှိတဲ့ကြီးမနိုင်ဘုံကြီးကျောင်းကိုဥတီခီနေခဲ့ပါတော့တယ်ကြီးမနိုင်ဘူးပြန်ကျောင်းစီရတော့ဥစံဒီမှာကအဖွားဖြစ်သူတွန်းလန်းစင်ရဲ့မော်တော်ဝန်ခွဲဗျဘာဖုံတပည့်တော်အလုရှာထွက်ခဲ့တာပါဗျာဒီကျောင်းမှာတဲပြီးတော့အလုံးလုံးခွင့်ပြုပါဗျာအေးလေကွယ်နေပေါ့ဘာဖုံးကြောင်းမှာလဲနေလို့ရပါတယ်ဘာဖုံးတကားတွေကိုလည်းမေးပေးမယ်လေအလုံးလေးပါလေရလူရညာပေါ့ဟုတ်ပြီလားစားဖို့နေဖို့ကတော့မပူပါနဲ့မှန်လားပါဗျာကိုသားကြီးတယောက်ဟာမနဲ့စောစောထပြီးတော့ဘာဖုံးနဲ့ကျောင်းမှာရှိတဲ့တန်ဃာတော်တွေအာယုံဆွမ်းအတွက်ကပိယဥတာထောင်းတဲ့အတူချက်ပြုတ်ပေးပါတယ်ကပိယကြီးကလည်းသူ့ကိုတူတူသားလိုပဲချစ်ခင်ပါတယ်တန်ဃာတော်တွေဆုံးဖုံးပေးပြီးတပိတ်တွေကိုစီကြောချင်းတာဝန်ကိုတော့ကိုသားကြီးကပဲတာဝန်ယူပါတယ်ပြီးတဲ့နောက်မှာတော့တန်ဃာတွေရဲ့ကုလီတွေကိုလည်းနေ့စဉ်တန်ရှင်းလှုံဆောင်ပေးတယ်အဲဒီနောက်မှာတော့ရီမိုးချိုးပြီးတော့မြူရဲကိုအလုထွက်ရှာလေးရှိပါတယ်အလုရှာရင်းနဲ့ပဲရွှေတခုံဖျားကိုနေ့စဉ်ဝင်ရောက်ဖူးမြော်ပါတယ်ဖျားဖူးရင်းနဲ့မွေးနံတော့စနေတော့မှာရစ်တပယ်ပြီးတော့နီလာဖျားမှာတွားရောက်ပြီးတော့ပတိစိတ်တယ်ကိုသားကြီးကစိန်နာမဏိဃာရာကိုမစ္ဆဒူဝါယူဖက်လေးရှိရယ်ကိုသားကြီးကရွှေတော်ဘုရားရှင်မြေတော်ပေါ်မှာနီလာဖျားမှာနေစဉ်ဆိုသလိုပတိစိတ်အဋ္ဌထံဝင်ပြီးတော့ဘုရားရဲ့တရားရဲ့အင်းမြကြီးကိုခံစားရင်းကနေရောမွေးနေပါတယ်ဒီလိုနဲ့ပဲရက်တွေတရပီတရကုံဆုံးလာပေမဲ့အလုတ်ကင်ကတော့မရရှိသေးပါဘူးစာတော့ဘူပူပန်မှုမရှိပေမဲ့ဘာဖုံးเจ้าမှာနေရတဲ့စိတ်ကတော့မတန်ခဲ့ပါဘူးခொနည်းရသားသမီးတွေကတန်ဃာတော်တွေကိုရည်စူးလူရဲနဲ့အစာစာတွေကိုမိမိတယောက်ဖို့စားတောက်နေရတာကမတင်တော်ပါဘူးဒါကြောင့်လဲကိုသားကြီးတယောက်ဟာဘုန်းကြီးเจ้าမှာနေစဉ်ဓမေမစားပဲနဲ့เจ้าဝေရဝစ္စာတွေကိုတော့လောက်ကင်ပေးပါတယ်ဘာဖုံးရဲ့သင်ခန်းတွေကိုလည်းရှော့ဖို့ပေးတယ်ညာစင်ညာတိုင်းဆိုသလိုဘာဖုံးကိုနှိပ်ပြီးရင်းနဲ့ဘာဖုံးရဲ့ဘာသာရေးကိစ္စတွေပြောဆိုဆုံးမမှုတွေကိုနာယူမှသားရပါတယ်ဘာဖုံးကတော့ဘာသာရေးကိုအလေးထားသူဘုံကြီးတစ်ပါးလည်းဖြစ်ပါတယ်ကိုသားကြီးတယောက်ဟာရွှေတော်ဘုရားရှင်မြင်းတော်ပေါ်မှာရှိတဲ့နီလာဘုရားမှာအတိတ်ထံဝင်ပရိစိတ်ခဲ့တာဟာ29ရက်မြောက်ခဲ့ပြီးတော့အလုတ်ကင်ကတော့ကုဒီများရှိသေးပါဘူးရွှေတော်ဘုရားကနေစုလေဘုရားဒီလိုင်းကားစီပြီးတော့လာခဲ့ပါတယ်။ကိုသားကြီးရဲ့အင်ဂျီအိတ်ကတ်ထဲမှာတော့ဝေးအသက်ပြ9ချက်သာရှိပါတယ်။ကိုသားကြီးဟာဘာလို့ရမယ်ဆိုတော့ကိုဝေခွဲလို့မရပါဘူး။စိတ်ညစ်နေနေပဲစုလေဖျားလမ်းပေါ်မှာရှိတဲ့ကားမတိုင်အနီးကအုတ်ခုံလေးပေါ်မှာထိုင်နေခဲ့လိုက်တယ်။အော်ဘဝဘဝလူဘဝဆိုတာဘဘဥတုခရဲ့ဘဝတန်တရားတခြင်းတွေကလူပါပဲလား။ကားကြီးဝင်လာတာနဲ့ကားပေါ်တက်သူကတက်ဆင်းသူကဆင်းတဲ့လူရခီးကိုတွာလာလှူရှားနေကြတယ်ပြုံသူပြုံငိုသူငိုရီမောသူတွေကရီမောနေကြပုံကိုကြည့်ပြီးတော့ကိုသားကြီးတယောက်ဟာရောက်တဲ့ရရာကိုတွေ့တော်နေပါတယ်အချိန်ဘလောက်ကြာအောင်ကုန်သွားကလေးမတည်ပါဘူးသူထိုင်နေတဲ့ကားကိတ်မှာတော့လူမရှိတော့ပါဘူးသူလည်းအနီးတစ်ဝိုက်ကိုကြည့်မိလိုက်တယ်သူထိုင်နေတဲ့အုတ်ခုံပေါ်မှာပဲအထုံငယ်လေးတစ်ခုတရင်စာနဲ့ပတ်ပြီးတော့တရေခွင်းနဲ့ခြိထားတယ်
အတူမဲကြံရဲ့အထုံလေးမှန်းကိုသူမတီးပါဘူး။သူဟာအထုံငယ်လေးကိုကင်ပြီးတော့ပြန်ချလိုက်လုံနေမိတယ်။အထုံငယ်ကိုပြန်ချလို့ပိုင်ရှင်ပြန်လာပြီးတော့ယူလိုယူညာပြန်ချထားလိုက်ပြန်တယ်။နိုင်ဝက်ခန့်ကြပါမယ်ပစ္စည်းပိုင်ရှင်ကတော့ပြန်ပေါ်မလာခဲ့ပါ။ပိုင်ရှင်မဲဖြစ်နေတဲ့အထုံလေးကိုတူယူပြီးတော့စုလိဖျားဘုံကိုတက်ခဲ့ပါရယ်။အဲ့ဒီပစ္စည်းဒုံလေးကိုတူယူလာပေမဲ့စိတ်ထဲမှာတော့ဒူရာဖြစ်လို့နေပါရယ်။သူတစ်ပါးပစ္စည်းကိုခိုးယူမိပြီလား။ဒီပစ္စည်းတော့ကိုသူခိုးယူခြင်းတော့မဟုတ်ပါဘူး။သူနဲ့သာထိုက်လို့ကောက်ရတဲ့ပစ္စည်းပါ။သူလည်းဆုံးဖြတ်ချက်ကိုချပြီးတော့ဖျားဘုံမှာအထုံငယ်ကိုဖွင့်ကြည့်လိုက်တယ်။သူအံ့ဩစွာတွေးလိုက်ရတာကတော့50ချက်တန်းတအုပ်ဖြစ်ပါရယ်။စုစုပေါင်းတော့9000ချက်တီတီပေါ့ဗျာ။ရှင်ထဲမှာဝမ်းနဲ့ဝမ်းသာခံစားရပြီးတော့ပားပြင်ပေါ်မှာမျက်ရည်တွေကလည်းစီကြလာခဲ့ပါရယ်။သူနဲ့ထိုက်လို့ရတာသူကံပဲ။သူဟာ50တန်းဆယ်ရွက်ကိုယူပြီးတော့စုလီဖျားပေါ်မှာရှိတဲ့အလူကံဌာနမှာပန်းရှင်ကိုရည်စူးပြီးတော့လှူဒန်းခဲ့လိုက်ပါရယ်။ဖျားပေါ်ကဆင်လာပြီးအနော်ရထားလမ်းတိုင်းဥတီယာကိုလမ်းလျှောက်လာခဲ့တယ်။ဟေးအောင်သားကြီးဘယ်သွားမလို့လဲကွာ။သူ့ကိုခေါ်တန်းကြလို့လဲကြည့်လိုက်ရ။ဟင်။မိုးကြော်မင်းမိုးကြော်မဟုတ်လား။အေးလေကွာငါမိုးကြော်လေကွာ။မင်းဘာလို့လုံနေလဲ။အခုရောဘယ်သွားမလို့လဲကွာ။ငါဘာရင်မဟုတ်ပါဘူးကွာ။လာတငယ်ချင်းလာကွာ။တခုခုဆိုင်နဲ့စကားပြောရအောင်။မိုးကြော်ရဲ့ဥဆောင်မှုနဲ့လက်ပိတ်ဆိုင်ကိုဝင်ခဲ့လိုက်တယ်မင်းပါစမလဲကြိုက်တာမှာကွာငါတော့လက်ဖေးပဲတောက်တော့မယ်အေးငါလည်းလက်ဖေးပဲကွာချိုးပေါ်နှစ်ခွက်ကွာကိုသားကြီးတယောက်သူ့အချောင်းတွေကိုတငယ်ချင်းဖြစ်သူမိုးကြော်ကိုပြောပြလိုက်ပါတယ်အေးကွာတငယ်ချင်းမင်းဘာမှမပူနဲ့ကွာငါနဲ့လိုက်ခဲ့ငါလှုပ်ထဲမှာမင်းလို့ကွာမင်းကအလုံတွင်းမိမယ်ငါပွဲုံထောင်တာဟာကျေးဇူးပါပဲတငယ်ချင်းဟာမင်းပစ္စည်းတွေဘုံကြီးเจ้ามาဝင်ယူပြီးတော့ငါနဲ့လိုက်ခဲ့ကွာငါမှကားပါတယ်အေးပါတငယ်ချင်းရာကြီးစုပါပဲမင်းခိုင်းတာငါလုပ်ပါမယ်မင်းခိုင်းရင်တော့ခိုင်းကွာဒါကြီးဟာမင်းနဲ့ငါကပြောရမယ့်သူတွေမှမဟုတ်တာငါလည်းဟင်းတရောက်ကိုပြန်မြောက်တာကြာနေပြီကွာဒါကြောင့်မင်းနဲ့ငါအဆက်ပြတ်သွားတာကဲပါကွာတောက်မင်းပစ္စည်းတွေပြင်သွားယူကြမယ်ကိုသားကြီးတယောက်လက်ကျန်လက်ဖက်ရည်ကိုမောတောက်လိုက်ပြီးတော့မိုးကြော်နောက်ကိုလိုက်ပါသွားပါတယ်။ဘာဖို့တပည့်တော်တငယ်ချင်းမိုးကြော်လို့ခေါ်ပါရယ်ဗျာ။တပည့်တော်တငယ်ချင်းနဲ့လိုက်သွားပြရစီ။သူ့ပွဲရုံမှာတပည့်တော်အလုပ်ရတယ်ဗျာ။အေးလိုက်သွားခွဲလိုက်သွား။ဘာပဲလုပ်လို့တစ္ဆာရှိရှိနဲ့လို့ဘာသာရေးကိုတော့မမေ့နဲ့နော်။ငါးပါးသီလကိုလည်းစောင့်ထိန်ကြလား။တကားလေးမိုးကြော်ကိုလည်းပါဖုံးကမာကျင်နေမင်းတငယ်ချင်းကိုညီကိုလိုသဘောထားပြီးတော့တွန်တင်ပေါ့ကွယ်ပါဖုံးအချောင်းကိုလည်းမကြာလာခဲ့ ਈ နော်ဟုတ်ပြီလားမှန်ပါဗျာစိတ်ချပါတပည့်တော်တို့ကိုလည်းခွင့်ပြုပါအောင်ဗျာအေးတာဒုပါကွယ်ဒီလိုနဲ့ပဲကိုသားကြီးတယောက်ဟာတငယ်ချင်းဖြစ်သူမိုးကျော်နဲ့အတူပွဲရုံလုပ်ငန်းတွေကိုအတူတကွပဲလောက်ကိုင်းလာခဲ့တော့တယ်ကိုသားကြီးကတော့ဘာသာရေးကိုအလေးထားပြီးတော့ယူတီလေးစားမှုစိန်တာမဏိကာရအစွမ်းတကူထမ်းမှုမိဘကိုလောက်ကိုင်းကျွေးမိမှုတွေကြောင့်အခုအခါမှာတော့ကိုပိုင်လုံလန်းနဲ့မိသားစုတွေပျော်ရွှင်ချမ်းမြေ့စွာနေထိုင်နိုင်ပါတယ်ကံတရားကိုတော့မယုံကြည်လို့မဖြစ်ပါကံရဲ့တဘာဝကိုယုံသည်ဖြစ်စေမယုံသည်ဖြစ်စေအကျိုးပေးထိုက်တဲ့အချိန်ရောက်ရင်တော့အကျိုးပေးခြင်းခံရပါမယ်။ကံကောင်းခြင်းကံဆိုးခြင်းကတော့ဘယ်သူကမှလာရောက်ပြီးတော့ဖန်တီးမိသည်မဟုတ်ဘဲနဲ့ကိုယ်ကံကသာဖန်တီးခြင်းဖြစ်ပါတယ်။ကိုသားကြီးကလည်းသူ့ကံသူဖန်တီးခြင်းဖြစ်ပြီးတော့ကိုသားကြီးရွတ်ဖတ်ပူဇော်လေးရှိတဲ့စိန်တာမဏိဂါရာကိုတင်ပြပေးလိုက်ရပါတယ်။စိန်တာမဏိယတနာနိဗုဒ္ဓံဗုဒ္ဓယတနာနံကရံကရတိတရဏံခိဗာမေဝတမိဇ္ဇတုစိန်တာမဏိယတနာနိဓမ္မံဓမ္မယတနာနံကရံကရတိတရဏံခိဗာမေဝတမိဇ္ဇတုစိန်တာမဏိယတနာနိတံကံတံဃယတနာနံကရံကရတိတရဏံ
开把没话都没在读。读的里面了没钱，读也无关的念了过，啊渐渐没事别人还见讲过。身为啥子啊？读也偏硬过，闹讲来了，啊请干了阿皮，唐国王阿在别人问津啊，偏也蛮的苦皮开发嘞。没话就莫提他嘛，喵喵喵说嘞，喵的喵西巴嘞，啊听得下嘞，提西巴嘞。这些高级用菜呀，目标就够撇开不要。他们认为，社交难的，社交底下偏矮，交感人呢，达到那朋友的才难免疲乏的。他们没嘞，原来也比嘎扎嘎拉嘛，没得来些那个，啊，苏亚嘛，对人姐姐投喂吧的。他讲嘞，啊，没来些那个，没路跑不要，啊，路西的老，家有奶妈的，啊，没来些那个，那些投喂你的。我的觉得来信我了，那些力量不养家不济的啊，嘻嘻嘎嘎的，请把比利洗吧嘞。力量是面中被逼着，所谓度过了，阿没得来信就投币吧嘞。来信也是度过了，阿里钱吗？喵喵喵耶！牛尼斯贝奶奶没追嘛是的，追哪里个？留了耍我有特别逼哦，阿没得养家回来也是吧嘞。阿没得来信就也是他的度过。来信的那块里个，生了头皮个，没大里个，喵喵喵那个嘞，偏就养家吧嘞。没大里养家难一段，没帮人念个嘞，时时月钱也吧嘞。六年年纪，不要我的家米，帮你交呢。我呀也顾他，得吃时时比多，阿妈也没喜欢呢，没得过米皮，得买也吧嘞。大家，六年那天呀，一呢。大大那内面有那六根牙，喵喵喵的，是吧？当白熊熊，这边得到土特的尼亚哥，阿没得高明尼亚皮，有钱来加班的。他国王阿在比你老个，阿里尼亚个，六年内产金是给巴布，这边叔叔几年嘞，包养你巴的，阿没包养，阿高中尼亚嘞皮巴的。我得他妈的，六六六六的，阿闹些给给呢，都是把阿大哥。身边那边特别热，大路高内那样的酷暑嘞，妈妈爸爸，阿妹在来时也是他都过热，阿英啊，他都阿妈打扮过没洗吧不？阿弟阿妹讲那样啊，喵喵喵也是打扮，都买看瓜，表到叔叔皮巴嘞，娘们叔叔另外边看包的，叔叔用用包你啊，娘我对住过嘞，我拿等我，你拿等我呢，面对哑巴嘞。阿里尼亚马罗，突如家家娘们为苏尼亚国随便比罗，尼尼亚国娘罗路那么前来批巴嘞，娘们比瑞哈，看来为啥尼家不阿罗，该家那高那叫拉巴达亚尼巴嘞，阿里娘们就尼马罗，娘叔要大瑞过过嘞，谁里的说话嘞，但也真有会高尼巴嘞，娘罗叔呢，该都要看瓜马西的，高米提提尼亚个。最于哪里没不呀？阿没得工来批巴嘞。苗老叔呢？阿没得工家务，到到那里去个，阿家会批批他巴嘞。苗老叔也嘛咯，阿没得工事家务，苗苗苗都苗到阿帮个提事家嘞。苗都苗到瑞个嘞，阿里阿明个啦，阿内太阳提事家尼阿个相关大家巴嘞。阿没得工尼阿个，最对哪对于呢？也不让看你嘞。一个月，有人帮你个，阿妹你呢？阿妹帮那女呢？来来谈你吧嘞。阿弟，你帮那女要表你的，要帮几个？起码阿妹让几个玩五比哟，杀到你家吧嘞。里面打开钱箱，你看住家吧个，阿弟用几两片比哟，我们来他边来洗呀，阿龙退了下来，搞那把肉嘞。喵喵喵嘛肉，阿妹在来生丫头个。路见是爱见，伢大木给买嘞，都得把大姑大偏伢妈罗，龙庄也是讲究龙都，哪个路条来爸爸嘞？都个买酒的大爷西边罗，帮助帮助闽南村嘞，没有聚会个，我脱路你嘞，晓得要你嘞，你姐姐能搞搞，都说交看西人这边西几个罗，兄弟伢吧，闽南人话嘞，你要说的，你冇到的，没有到的。都个公园么边沙路那叫都也多的呀，啥子样帮你玩嘞？哎呀个，还有些那叫都也很棒个，
ပုတ်ကိုင်းကိုင်းကြီးဖြစ်ပါတယ်။နွားတက်ကျွတ်တက်ရက်ဆက်ချမ်းကျုပ်သူနာကလူကဗလာတောင်းနဲ့လမောင်းသားမဲမဲကြီးတွေကအကျော်ပြိုင်ပြိုင်ထားပြီးတော့ဓားကိုမြောက်ပြီးကကျွတ်တက်နွားတက်တာတွေကိုလှုပ်လေးရှိပါတယ်။သူ့အမဲပေါ်ရမှာကင်ဆောင်ထားတဲ့တကောက်ကြီးကလက်တော်သာသာဖြစ်ကြတယ်။ခေါ်ရကားဓားအမျိုးအစားဖြစ်ပါတယ်။သူကသူ့ရဲ့ဓားကိုအမင်းမပြတ်တွေးထက်လေးရှိရဲ့။အဲ့ဒီခေါ်ရကားဓားကြီးကပြောင်လဲနေပြီးတော့မျှနေအောင်ထပ်ပါတယ်သူရဲ့ဓာတ်ထက်တဲ့နဲ့အမဲကောင်ကြီးရဲ့လေပင်ကိုတစ်ချက်ထဲနဲ့ခုတ်ပိုင်းဖြစ်နိုင်စမ်းရှိသူလည်းဖြစ်ပါတယ်နာဂလူကအဲ့ဒီချိန်ကမြောင်းမြားမြို့မှာရှိတဲ့လူကြီးရဲ့အမျိုးအစားလိုက်အမဲသားစားသုံးသည့်ရေတွက်ပေါ်မူတည်ပြီးတော့တနေ့ကိုအကောင်ကြီး၃ဝန်ကနေ၅ကောင်ထိအမဲပေါ်ရပါတယ်အမဲပေါ်ရအတွက်တပည့်တပန်းတွေလည်း၄ရာယောက်လောက်ရှိပါတယ်အမဲပေါ်တဲ့တပည့်တွေထဲမှာတော့ခေါင်းဆောင်ကမန်လက်တူဖြစ်ပါတယ်။မန်လက်တူကလည်းလက်ရင်နဲ့လက်လင်နဲ့အမဲပေါ်ရမှာလဲတွက်လက်ဖြစ်လက်တယ်။မန်လက်တူကနာဂလူရဲ့လက်ဆွဲတော့တပည့်ရင်းညာလက်ယုံကြီးတယောက်ဆိုလဲမမပါဘူး။နာဂလူကအမဲသားတွေကိုလိုင်စင်ငယ်တွေကင်ဆောင်ထားသူတွေဖောက်တယ်တွေထံကိုနေ့စဉ်လုံလောက်စွာပူပေးရပါတယ်။နာဂလူကအမဲပေါ်ရမှာတော့တပည့်တွေကိုခိုင်းထားပေမဲ့သူကိုယ်တိုင်အမဲပေါ်ရမှကျင်းတဲ့သူတယောက်ပါအမဲပေါ်ရမှပျော်ရွှင်နေတဲ့သူဆိုလဲမားမယ်မထင်ပါဘူးသူကအမဲပေါ်တဲ့အခါတိုင်းမှာအရက်ကိုတဝါတောက်ပြတယ်မူမူနဲ့ဂေါ်ရကားဓာကြီးကိုကင်မြောက်တက်တယ်ခြေကွေးလက်ကွေးကားတဲ့သူလည်းဖြစ်ပါတယ်အမဲသားတက်တဲ့ကုံမြက်ခင်ပြင်းမှာနာဂလူတယောက်ကိုင်းနေအောင်ကားတဲ့အခါနေအောင်အောက်ကဂေါ်ရကားဓာကြီးကအယောင်တလက်လက်နဲ့တောက်ပါနေပါတယ်သူကနေပြီးဆိုရင်တော့အမဲပေါ်တော့မှဖြစ်ချောင်းတည်နိုင်ပါတယ်တွက်လက်စွာနဲ့ပဲကိုင်းနေအောင်ကပြီးအမဲပေါ်တတ်တာကတော့သူ့ရဲ့ဝါသနာတစ်ခုပါအမဲသားဆိုင်တွေကိုစီမံအုပ်ချုပ်နေသူကတော့လူကလူကြီးရဲ့ကတော်ဒေါ်နာကလူပဲဖြစ်ပါတယ်သူမရဲ့အမိရင်းကိုတော့ဘယ်သူမှမသိကြပါဘူးသူမယောက်ျားနာကလူကိုအဆွဲပြုပြီးတော့သူမကိုလည်းဒေါ်နာဂလူလိုသာခေါ်စမတ်ပြူကြပါတယ်သူတို့လင်မယားကရှည်သွားနောက်လိုက်ညီပြီးတော့အမဲလိုင်စင်ကိုနှစ်စင်ဈေးမြင့်ဆုံးပေးပြီးဝယ်တယ်သူတို့ကအမဲပေါ်ရောင်းချခြင်းနဲ့ရွှေရောင်စင်ရောင်တွေတလက်လက်တောက်ပြီးလင်းလက်ခါကြီးပွားချမ်းသာနေကြပါတယ်နွားတက်ကုန်းနဲ့တမိုင်မရှိတရှိအကွာဝင်းမှာတော့စမ်းကြောင်းဆိုတဲ့ရွာလေးကအီချမ်းသားရစွာရှိပါတယ်အဲ့ဒီရွာရဲ့ကြောင်ဆရာကြီးပိုင်ဆိုင်တဲ့ခြံကြီးတစ်ခုရှိပြီးတော့ခြံကြီးဟာဒေါ်စွာကျင်းဝန်းလာပါတယ်ဥယင်တစ်ပင်စားပိန်တွေစိုက်ပျိုးထားပြီးတော့အဲ့ဒီခြံကိုဆရာကြီးခြံလို့လူတည်များပါတယ်အဲ့ဒီကြောင်ဆရာပုဂ္ဂိုလ်ကြီးကသူ့ကိုယ်ပိုင်ခြံကြီးကိုရံဖန်ရံခါလာလိမ့်ရှိပါတယ်အပြင်းပြေလာခြင်းတော့မဟုတ်ပါအဲ့ဒီခြံကြီးကအေးစီစိတ်ငြိမ်နေဆရာကြီးကအဲ့ဒီခြံကိုရောက်တဲ့ခါတိုင်းတရားထိုင်နေပရိစိတ်ပါတယ်ဆရာကြီးကသူ့ရဲ့ခြံကိုဆောင်ရှောက်ဖို့အတွက်ခြံဆောင်၃ယောက်ထားရှိရယ်ခြံဆောင်တပည့်၃ယောက်ကတော့ဆရာကြီးကိုခြေကျောက်ယူသေးပြီးတော့လေးစားသမှုလည်းရှိကြပါတယ်သူ့ရဲ့စကားတွေကိုတတွေ့မသိမ်းလိုက်နာကြပါတယ်တပည့်၃ယောက်ကလည်းဆရာကြီးကလည်းလွန်စွာချစ်ခင်နေမေတ္တာမှန်ရင်တော့အသွားပြန်ဆိုတာလည်းရှိပါတယ်ဆရာကြီးရဲ့တပည့်၃ယောက်ကသူတို့ကြွချင်ရာဝါသနာတစ်မျိုးစီရှိရယ်လူတကူအကြိုက်တစ်မျိုးပေါ့ဗျာတပည့်တယောက်ရဲ့အမိကတော့ကိုမျိုးလူအမိတွင်ပြီးသူကတော့ဒိဋ္ဌံများဖြစ်ပါတယ်စာတို့ပေကြပြရီလင်္ကာရီစသည်ဖြင့်ရေကုံဒီကုံနဲ့သူရဲ့အဓိကဝါသနာကတော့ပုရိယာတိမုတ်တိဆိုခြင်းဖြစ်ပါတယ်နောက်တယောက်ကတော့ဘူတိန်လူခေါ်တယ်သူကအရင်ကကက်ဆက်ဒရိုက်တာတူဖြစ်ပြီးတော့ပြဇာတ်တွေကိုတီထွင်ဖန်ပြီးအသက်သွင်းနိုင်သူလည်းဖြစ်ပါတယ်နောက်ဆုံးတယောက်ကတော့ဘုဒ္ဓရဲ့ပြဇက်လက်ဆွဲတော်လူချမ်းမင်းသားဘုံပေါ်ဆိုသူပါသူတို့အဖွဲ့ရဲ့အရက်ဆက်ကိုအင်းဝင်းကျင်ရွာကလူတွေကနှစ်သက်ကြပါတယ်အဲ့ဒီခြံကြီးထဲမှာခြံဆောင်သုံးဘော်တို့ညီညွတ်ပျော်ရွှင်စွာနေထိုင်ကြပါတယ်ရှေးသုံးဘော်တို့တူညီတဲ့အချက်တွေကတော့ညီညီညွတ်ညွတ်နဲ့ရမကာသုံးဆွဲခြင်းပါပဲပလင်းတူဘူးစိုးတွေလို့ရွာသားတွေကချစ်စနိုးခေါ်ကြတယ်ရှေးဘော်သုံးဦးတို့ကအနုပညာရှင်တွေဖြစ်ကြတဲ့အလျောက်ထုံစံတိုင်းအတောက်စားကိုတော့နှစ်သက်ခုံမင်ကြတယ်သူတို့ကအရရှိရင်ရှိ
ยังไม่ใช่กูไม่ได้รู้กูตรียาจาร์เองกูไม่ได้ทโรกะแนวแมวมีอุปกรณ์อ่ะเปลี่ยนเปลี่ยนมาชีทีวีโรกูไม่ได้ทีกูตุรุริฮะส่วนแรงเนี่ยจะจาร์เองกูไม่ได้ทีกะงาข้าวจาร์บีโรชูเป็นพี่บาร์เองแต่จังกูไม่ได้ทีกูตุรุตงหะลงมาไม่บ่าวเจ้าตัวมรุกะมุมุทุรุลีเนี่ยตุรียาดีมูจาร์เอง ที่ที่เชนวยนิวจอจวัดที่สูจาร์เอ้ขยำไปสกุลเมนาจีเขมาวิ่งเอ้ตัวลาจีที่เชนโอเล่ช่วยเชติสูจาร์เอ้อารมณ์เชนอารมณ์ขามิวมาอะไรที่เชนโอที่สูไลอะไรเชนอารมณ์ตัวตัวเอ้เซนเวนซงเชนพิบาร์เอ้ที่ลูเชนิวส่วนโอจ้าวเวนส่วนโอมาตีมาโมบุสูเรสกากะตัวตัวยิ่งนิวสูเกียอภิบิงโอกะคงที่สูนิจาร์เอ้ ตัวตัวยาวเทนเนี่ยเสียจีเอชงวงเจจีมาลงจวัสิกาเนี่ยบาร์เอ้เสียจีก็ตัวเอชงตัวมาที่นั่นเป็นมันวันเนี่ยสิ่งแรกวิสานีเราไม่ดูยาลูสิ่งแรกด้านนี้บาร์เอ้กูมีโมดีทุ่มอรุตงสโลฮาเชนจีตัวมาป้องดิมีสวาร์เอ้เป็นไงลีวิโอเล่ชิลาวเน่เดี๋ยวจูรุนิตกว่าโชว์ทัวร์นี่เรื่องไม่ได้ดูโอชิลเลนเป็นจีนวิโอเล่นี่จะมาเป็นสามเอ็ดท่าจาร์เอ้ ถ้าจังเลยเสียจีเอชงวงก็แต่งเสียงแต่ยาบีโร่ลาบานีเกราโบเอเจนต์ตายามูรีเล่ชีเกบาร์เอ้เสียจีก็ตัวไปเนี่ยอะไรเชนยูต้องชาบีโร่ซีวายลงงานวิลล์สาวนารอลงวามชีเกบาบูอะไรเชนยูมาเตียอาทุเดเตียชูมาเดกำแพงบ่าวนาซีมียนจิโอชีเวทาบาร์เอ้นักลูโร่ลูดซูก้าลูเจนสิจันวิพิบิเมอเมตตะกูเน มันยิ่งมาเว้ยมาชีเร่เสียจีเอชเนก้ากีดาตุรียาติกาตันวีที่ตัดชิ้นวีกูทั้งไรจ้าจ้าติสูดังกูเล่เนตัมยานูตุรีเบ็ปชิบาร์เอชันจีเรกันเนี่ยเปียโนลาเร่ที่ตัดชิ้นดังกูเล่นายาดาแคนจาร์เอ้อเมย์กองจีวีกูตัดเพียงนี้จะไปเมลูอนุปิญญาตะแคนลีวีโร่ชีจาบาร์เอ้อนุปิญญาแคนซามูเนโร่มาเซิงบูบอบยานักลูโร่พูดก้า อะไรเช่นนี้ก็ตีดันตารุกูเนตัมยานูบาร์เอ้นักลูโรกาเล่อันนี้เนี่ยยามาหน้าริจวยริเวลาบีโร่ช่วยหน้าริสเวลายามาอะไรเช่นนี้สิกันนี่เพื่อจะตัวลายาร์เอ้เช่นนี้สิกันนี่เพื่อจะตัวลานี่เรื่องเชื่อมารู้เชื่อวันนี้ก็ตีมอดีสูนี่เรื่องการเนี่ยจงใจปะก้าวันยาวจีชูบีโร่หน้าทางลีเรื่องสิบาร์เอ้จิลูเนเบ้อเมตต์ตมารุเน่ กีดาดมารีฮะลงจากเขมรตัวจาร์เอ้เขมรมุ่งสีราจังเลยอเมตตาดมารีอเมย์ปอบีจานเออเมย์กลิซารีโกอากงซงเซจายมุ่ยใจนาร์เอทีเชพยูจาร์เออเมตตาดมารีก้าเห็นเจ้าดานเอกีดาดมารีโกตัวยาวบีเพคโอร์เออากงซงเฮลียานเอเด็กเอ็กเอ็นจูมูร์เอเดนิมารอนักลูรูปเวก้าน้าเวทัวลาจาร์เอจังจามเอจูนวารีโก อยากดีด้านนั้นเลยเลยบีโร่ชาวบุกเกจาร์เอ้อะไรนี่การ์โอนี่จีจีทาวปูบีมาเร่นักลูโร่พูดก็ดีนี่พูดร้อนวัดตรงงั้นวัยยุยาชีลาร์เอ้อะไรนวัดตรงงั้นนี่ปูบูเรม่าเจนเดนส์ว่าสวยคนลาจาร์เอ้นวาริกาโมเป็นบีโร่อเมียวดิซิจีทวันนี้เกล้าบอบยาอะไรนวัดตรงงั้นเนี่ยมานักงานร้อนนับยูรีพีบีโร่นักงั้น เบรดดี้ลูทายาร์เอ้หน้ามาจีบ้านักลูโร่อุสุก้าอะไรนวดตรงเอาสวยคนไลน์เนี่ยเสียจีเอ้เชิงชิโก้ชาวลาเกบาร์เอ้อะไรเชิงเชิงจีเรม่าเสียจีเอาชีเนียเชิงเล็บพิบาร์เอ้หน้าสวยลาดูริการ์โอนักลูเน่ตัวเอ็ดเบย์ยินจีเร่เมลล์ดูพิบิโร่เสียจีเอ้เชิงชิมาเสียจีเอ็ดเบย์จ๊อปูเตเน่มีเนชินซันโซมิจาร์เอ้ปูเตงาร์โอ นักลูโรกูนักเสือสกาสูเร่เขมรว่าไม่สวยยิ่งชาริส่งด้วยนี่รู้เสียจีก้าเช่นเอ็มอันยองบีนยาบีเล่นเช้าเนี่ยเนี่ยเช้าว่ากูเช้าลาเร่นักลูเน่บูเตโนสกับพี่สูนี่จาระกูเล่เสียจีจุดด้วยเร่เฮ้ยกังบูเต้เมนูบาลูนี่จาระเล่ฉันรู้บ้ามันเลวว่าอู้เสียจีสกับพี่นี่ทับบ้าเสียจีก้านักลูโรปักกูเล่ไรเด้ เมนูกาเลกว่านัวรีเน่มาเฉยชิมาเยี่ยมนี่เนี่ยกว่าโคตรว่าจ้า
ကျွန်တော်တို့ခဏနားရပါဆရာကြီးမင်းတို့ကဒီကိစ္စတွေငါမပြောချင်ဘူးမင်းတို့စီးပွားရေးဆိုပေမဲ့ဒီနွားတွေကသူတို့ပကုန်းကမီးဟုံးတောက်လာအောင်လှုပ်ကျွေးနေကြတဲ့တတဝါတွေပါကွာပြီးတော့လေလူတွေတောက်ရအောင်လို့နှုတ်ရည်လည်းပေးသေးတယ်တနာစရာတတဝါတွေပါကွာနာဂလူကဆရာကြီးကိုပြန်ပြောတာကတော့ကျွန်တော်တို့ကစီးပွားရေးလုပ်တာပဲဆရာကြီးရဲ့ကျွန်တော်တို့လောက်ကိုကျွန်တော်တို့ဆက်လုပ်ပါအေးကောင်းပြီမင်းရဲ့စီးပွားရေးကမှန်တယ်ဒါပေမဲ့ကွာမင်းနွားမကြီးကိုတော့တရားကြည့်စမ်းပါသူကကလေးလွယ်ထားရတယ်လေဒါကိုလည်းမင်းတို့ကတတ်မှာပဲမင်းတို့သူ့ကိုတတ်ရင်နှစ်သက်တောင်တတ်ရမှာကွာမင်းကနှစ်သက်တတ်တဲ့ကောင်လေအစိုးရဥပဒေကိုပဲကြည့်လိုက်ရောရှာစုံမှုကျူလို့နဲ့မိမထောင်ကြရင်အဲ့ဒီမိမကကိုဝင်နေပဲဆိုပါတော့ကွာပြစ်တယ်အရာသူထောင်နှစ်ကြခံရရင်တော့သူကတနေပဲထောင်ကြခံရတယ်ပြိတ္တရီကိုညှတာရမယ်ကွာဒါကိုရောမင်းတည်ရလားဂိတ်ကုံကပြောမယ်ကွာဒီနားတွေဘလောက်တန်လဲငါဝင်မယ်နာကလူကခက်ထိထိပြုံးရင်ကနေကောင်းပါရဲ့ကောင်းပါရဲ့ဆရာကြီးကမန်းလက်တူဘက်ကိုလှည့်ပြီးတော့မင်းကလည်းကွာမင်းကိုမင်းလဲတေချာပြန်ဆန်းစစ်ကြည့်ဦးမင်းမှာလက်တစ်ဖက်ပဲရှိတယ်မင်းစဉ်းစားလေကွာဆရာကြီးကအဲ့လိုပြောလိုက်တော့မန်းလက်တူကသဘောပေါက်လွယ်တယ်ဆရာကြီးရဲ့တခွန်းရဲသောအဲ့ဒီစကားမှာအတိတ်ပဲများစွာပါဝင်နေဆရာကြီးရဲ့စကားတွေမှာတော့တရားသဘောတွေပါဝင်နေခဲ့ပါတယ်ဆရာကြီးရဲ့စကားကိုနားလည်သဘောပေါက်သွားသူမန်လက်တို့ကဆရာကြီးရဲ့စကားကိုတုံလုံးမိသွားတယ်။တရားသဘောကိုနားလည်လွယ်သူကတရားနဲ့ယဉ်ပါလာသူဖြစ်တယ်။ဆရာကြီးကနွားရောင်းဝယ်ကိစ္စနဲ့ဈေးညီတယ်။နွားသုံးကောင်ရောင်းဈေးကိုဆရာကြီးကနာဂလူညီစေးတိုင်းသဘောတူလိုက်တယ်။ဆရာကြီးကတော့နွားသုံးကောင်စလုံးကိုဝယ်ယူလိုက်ပါတယ်။နာဂလူကနွားကိုတတ်ဆရာမလိုတော့ဘဲနဲ့ငွေစာရှင်သွားတယ်အယောင်းဝင်ငွေရှင်ပီတာနဲ့နာဂလူတို့ဆရာတဲ့နှစ်ယောက်ကကိုမင်းတင်ထံသို့ထွက်လာတယ်ကိုမင်းတင်ရဲ့ထထဲမှာစားတောက်နေရင်းကနေအောင်ပွဲခံကြတယ်ကိုမင်းတင်ရဲ့ဒရင်နဲ့ဂျိုးကျော်ကလိုက်ဖက်ညီတဲ့စားဆရာနဲ့တောက်ဆရာတွေအတွက်ပဲဖြစ်ပါတယ်သူတို့နှစ်ယောက်တောက်စားရည်မှုလို့ဝါတော့မှအမဲတကုံကိုပြန်ခဲ့ကြပါတယ်အလိုကိစ္စတွေဖြစ်ပြီးတော့တလားကြော်ခန့်ကြပြီးတဲ့နောက်မှာတော့နာဂလူကတပန်ချိုင်ကလက်သမားတဦးရဲ့ဒံယာရကျွင်းသွားတကောင်ကိုဈေးချောင်ချောင်နဲ့ရှာလိုက်ပါတယ်။ဒါကြောင့်ပူမြူပြီးတော့အမြတ်ကောင်းကောင်းရတော့မယ်လို့ဆိုပြီးဝန်တာနေရတယ်။ကျွဲကြီးကဒံယာရထားတာကလွယ်ပြီးတော့အသားရည်ကောင်းနဲ့ဖွင့်ဖြိုးတယ်။အဲ့ဒီကျွဲကြီးကိုဆွဲခေါ်လာရမှာတော့ဆရာကြီးရဲ့ချမ်းရှိကိုလည်းဖြတ်ကျော်လာခဲ့တယ်။ကျွဲကြီးခမလန်ကောင်းကောင်းရှောက်လို့မရပါအချောင်းကတော့အဲ့ဒီကျွဲကြီးကကျွဲတိုက်ပွဲဝင်ခဲ့ရပြီးတော့အဲ့ဒီတိုက်ပွဲမှာတခြားကျွဲတစ်ကောင်ရဲ့တိုက်ခိုက်မှုကြောင့်ပေါင်တစ်ချောင်းကျိုးသွားခဲ့တယ်ကျွဲကြီးတစ်ခုလုံးဟာအကွဲပြဲတန်ရဘရဘွားနဲ့ဖြစ်လို့နေပါတယ်ကျွဲကြီးဟာအသက်ယူမမတတ်ခြေလမ်းကိုစူးစမ်းရှောင်နေရပါတယ်ဆရာကြီးရဲ့ခြံရှိရောက်မှာတော့ကျွဲကြီးကသူ့ခြေထောက်တွေကိုဆက်လန်းလို့မရတော့ပါဘူးရက်တန်သွားတဲ့အဖြစ်ကိုရောက်ခဲ့ရတယ်။ကျွဲကြီးကမဟန်နိုင်မဲနဲ့မိပင်ပေါ်ကိုဘုံဘုံလဲကျသွားလို့နေပါတယ်။နာဂလူလည်းကျွဲကြီးကိုအမဲတပ်ကုံကိုဆက်လက်ဆွဲသွားလို့မရတော့ပါဘူး။အဲ့ဒီခါမှာတော့နာဂလူကသူ့တပည့်တွေကိုတွားခေါ်ပြီးတော့ခေါ်ဆောင်လာခဲ့တယ်။သူတို့အုပ်စုဟာကျွဲကြီးကိုဆွဲခေါ်မရတဲ့ဆုံးမှာတော့ကျွဲကြီးကိုဆရာကြီးခြံထဲကိုဆွဲခေါ်သွင်းလာတယ်။ဆရာကြီးရဲ့ channel မှာမတင်မရှင်းဇတိန်ရရှာတဲ့ကျွဲကြီးကိုအမဲဖြတ်တော့တယ်။အလိုဖြစ်နေတော့ဘိုးသိမ့်မြင်နေရတဲ့အခါမှာတော့အယံကိုစိုးရင်သွားတယ်။ဆရာကြီးကတီးသွားရင်တော့ငါလည်းဒီချန်ကနေပြေးရတော့မယ်နဲ့ထင်တယ်။ဘိုးသိမ့်တယောက်စိုးရင်လှူရှာနေတော့ဘိုးသိမ့်ကံမကောင်းပါဘူး။ဆရာကြီးကလည်းအချိန်ကြိုက်ထားသလိုပဲဆိုင်ဆိုင်မြဲမြဲပဲရောက်ရှိလာခဲ့တော့တယ်။ဆရာကြီးကသူ့ရဲ့ channel မှာအယိုးပုံကျွဲကောင်းပြက်ကျွဲတေးပြားနဲ့အမဲသားပုံကြီးဟာမိပြင်းမှာရဲရဲနီဆွေးပြီးတော့ညက်ပတ်နေတာကိုတွေ့လိုက်ရပါတယ်
Egang nakalu, mino belu lalu dah lekwa. Adi binya mai belu ne, lumai dua balah. Jodoh kah dijuaji ku suami arulu, di mana polanya raba siaji. Nakalu kah siaji ku acu jang siembiare. Nakalu sekar sounane siaji kah nakalu lo luzu ku nentau lade. Turu tuam doa ke mana siaji kah malah dogo. Mene cunna nakasi bino. Terdapat barang nuatong awal nuale meme, aku le bantu ni le cuci ko lalai piami, meku jen sabu kau ne, duriga, duka yang ni le terawat tuhi, kayu tongsan nasi je, aku bantu ni le terawat jiwu telok piami, menu kau ne langgu yaujau malai, adu tapi tu, mana tu, me bobiyo adi siwu kau ne. Mausu lade tagong a, jangan dengar ye. Tadana nemi yawi, mausu lade kau mesti robu. Di tagong u, china biar elikwa. Luka diri u, kegau marikwa. Minum matalai jaba. Nauka, ngacane u beroma melajane. Bude, nau, kami uri tuin le, min ngacane mamini nero. Aku di cengu lonjong awak kasan gua, nuawan suela rari, ngam mienjin bu. Cengka si belau kongo, ngaku kanai me. Cengda lonjong masih gua, main di cengu, tiga lonjong awak lu kata biru. Siaji ya, nak luru luda suku, cium satu awal ori. Hari ni agan ibe, cakap ni letot dua awal. Siaji ye. Ami oza anaga tayar mu pihane. Siaji ye ami oza gu budai nule melosan ye babu. Budai le siaji piora gu cibiro ayangu cawyong tuaware. Siaji ye piogu kanaya bi pilo tu kamya mianengeline cengaya share. Ari cenga sabiro naglu ga siaji gu seina tuagere. Naglu ro pengaro siaji ye chane kulu sesamu lomwa mpiro babu. A chane kengen shenshin nere. Siaji ye chane duenga a ye saka nile wanyao jishu jim mpiro ba. Ame tatma pwane gita tma pweru ha salan di maare me piatwa baare. Naglu garo tuye siwai lomwango lomye salode. Agudu sura june lalu ro piwa me bia. Aku tu, tuju cawu yang kau main mati kebu. Amau lengu, xiaolan ni jadi duga. Tuju ye aku tu amawa, nashain dera, bumbu nashain lagere. Dan ini maro, naglu ye depan duga. Nuar kanggu, ati arma suai kolare. Atabi cawu ni re nuar terawaga, si kuagu ye ingani, apian tan yong ni re. Xiaolan lulu, si kuan apaga, kuenyo jadware. Naglu garo, siung ni re nuaye, aku bungsa ni thago, lonsoa China dade. Pasang le suro, ameh kongga, tu si ma living simpi ni remho bala. Naglu gale, pekauji go, songkai miao lai de. Nuaye koko, tiga cewa biro, tigine pelai dore. Nuaye living ani, tuhi dhalho bantu alabiro, nuata koma le, tuhi cang si tua gere. Naglu garo. Cuan jin yang nuat termaji dia, pini barai mahu bala. Siaji ga, tapi budengu cishu le ni ne, naglu tengah awalare nuatong aku budengu pelai de. Leya nuat ne lokai sani le budenga, siaji ye cido jang bi, alojuza lokai amaro jiwa tu de lage barai. Siaji ye tapi tongya, siaji nu ga jin bala za piulare, turu kita boi ga. Mungkin satu dua go uzab bebaja mibiro be, lima hecha sih di mebaja dua go ra, juice kabaja re, anu binyan damaru mulu, turu puega, turu nitaya niwin cima, jongjongja, nyawnosu, sare netukwe ma, lele kabaja re, anu binyan damaru puega, siaji susu mamuja, lemu piada mureja, acu dia ya jare, di mari me, turu tongsloa. Ayat tiga sabiro mui siwe yare alungu solon laybare. Dilunewe takudo yadiga pulen yadi pide dua loga takuinlonga cilenibare.
ကဆုံလာပြီးရာဒီဖြစ်ပေမဲ့ညောင်ရီတွန်းပွဲတော်ကနီးကပ်လာပြီးမဟုတ်ပါလားကဆုံလာပြီးနေကဗုဒ္ဓဘာသာမြန်မာတွေရဲ့နေကြီးနေရဖြစ်ပါတယ်ကဆုံလာပြီးနေအပါဝင်နေကြီးရကြီးတွေမှာတော့အမဲဝတ်စားတယ်တားကြီးငါးကြီးတွေကိုပေါ်ခွင့်မရှိတော့ပါဘူးမိမ့်မိတ်ထုတ်ပြန်ထားတယ်နာဂလူကတော့ကဆုံလာပြီးနာနီလေးအမဲသားအော်ရာတွေဘလူပြန်အောင်လက်ခံရရှိပါတယ်လာပြီးနေမတိုင်ခင်နွားတွေကိုချူတင်တက်ရတယ်။နွားအကောင်ကြီးများတာကြောင့်နာဂလူကတပည့်တွေကိုစေမိချဖြစ်တယ်။ဒါကြောင့်ပဲနာဂလူကိုယ်တိုင်နွားတကောင်ကိုလဲလိတယ်။မွန်လွယ်ပိုင်းထိပေါ်ရာတွေများနေတာကြောင့်နွားတွေဇက်တိုက်ဇက်တိုက်လီနေတာတော့မှအကောင်ကြီးဟာမပြေခဲ့သေးပါဘူး။အခုအလဲချလီရမယ့်နွားကတော့စီရစ်နေတဲ့နွားမကြီးဖြစ်ပါတယ်။အဲ့ဒီနွားမကြီးပေါ်ရန်အတွက်ဆရာအလိုကြတပည့်တွေကပြင်ဆင်ပေးပါတယ်။နွားပေါ်ရမယ့်အချိန်မှာတော့နေလုံးကြီးကနီနီရဲ့အရောင်ကိုပြောင်းလဲသွားပြီးတော့မကြခင်မှာတော့နာဂလူဟာခြေကုံလက်ပန်းချလာပြီးပင်မနှွံ့နေမှုတွေပြပြောက်စီရန်အတွက်အရက်တလုံးထပ်မံပြီးတော့မော်တော်လိုက်ပါတယ်။နွားမကြီးဟာခြေတွေလက်တွေကြိုးတုပ်ခံရပြီးတော့အသက်ခံရတော့မှကိုတည်နေလို့တလိမ့်ဆန်ဖြစ်ပေမဲ့ဒီမျက်ရည်တွေကသူ့အတွက်ကြာစင်နေခြင်းမဟုတ်ပါ။လောကကြီးအလင်းရောင်ကိုတော့မမြင်ရသေးတဲ့သူမရဲ့ရင်သွေးငယ်လေးထွက်တာပူပန်တော်ကမြေကြီးဖြစ်ပါတယ်။အော်ဒလိဆန်တွေရဲ့မိခင်မြစ်တာကလည်းလူသားတွေရဲ့မိခင်မြစ်တာထက်နှိမ့်ကြမယ်ဆိုတော့မဖြစ်နိုင်ပါဘူး။စီးရင်နွားမကြီးကသူမရဲ့ရင်သွေးငယ်အတဘေးကနေလူမြောက်ရေးထွက်သူမအင်အားရှိသလောက်လုံလဝရိယနဲ့ဂျုံကန်လို့နေပါတယ်။သူမကတော့အကူညီရလူရညာအော်ဟစ်ပြီးတော့အကူညီတောင်းနေရှာတယ်နွားမကြီးအတင်းယုံနေတော့မှပဲနွားတက်သမားတွေကပို့ပြီးတော့ကြံတန်းစွာတားတက်သမားဘိညာကြီးရှိကိုခေါ်ဆောင်လာခဲ့တော့တယ်။နာဂလူဟာပြင်းမှန်းပြီးတော့လက်အံသေးနေပြီဖြစ်လို့သူ့ရဲ့ဓာခုတ်ချက်ဟာတမဲ့နေရာကိုမရောက်ခဲ့ပါဘူး။နွားမကြီးကိုတုံ့နှောင်ထားတဲ့ကျိုးတစ်ချောင်းဟာပြက်ထွက်သွားပြီးတော့ကျန်နေတဲ့ကျိုးတစ်ချောင်းနဲ့နွားမကြီးကအာကုန်ယုံလို့ပြက်ထွက်သွားခဲ့ပါတယ်။နွားမကြီးကနွားတက်ကုံကနေတေဘေးရှင်ပြေးပြေးထွက်လာခဲ့ပါတယ်ဒီမှာရင်မဲတာတသမားတွေလက်ကနေသူမလွတ်အောင်ပြေးနိုင်မှာကသူမရဲ့တားငယ်လေးဟာအတိုက်ရှင်ဝင်ရပါမယ်တာတသမားအုပ်စုကလည်းဒုတ်တွေဓာတ်တွေဆွဲပြီးတော့နွားမကြီးရဲ့နောက်ကိုအပြေးရွာလိုက်ကြတယ်နွားမကြီးပြေးတဲ့လမ်းကစီးရီဖြူဖြူလေးရှိရာညောင်မင်းစုစီကိုဦးတည်သွားပါတယ်နောက်ကလိုက်ကြတဲ့တာတသမားတွေဟာနွားမကြီးကိုမိလာတယ်ပါလာတဲ့ဒုတ်တွေဓာရီနဲ့နွားမကြီးကိုဝိုင်းအောင်ရိုက်နေကြတယ်။နွားမကြီးကလည်းမချိမဆန့်အော်ရှာပြီးတော့ညောင်မင်းတွေကြားကနေနွားမကြီးဟာထွက်ခွာပြေးရပြန်ပါတယ်။တာသမားတွေကလည်းဒုံးနဲ့အဆက်မပြတ်လိုက်ရိုက်တယ်။နွားမကြီးဟာရန်သူတွေနဲ့လွတ်ရလွတ်ချောင်းကိုလက်ပတ်ပြေးရင်းကနေညောင်မင်းစုရွာတွေကိုနောက်တစ်ခေါက်ပြန်ရောက်လာတယ်။အဲ့လိုနွားမကြီးကိုလိုက်ရိုက်နေတော့မှမန်းတူရဲ့အသည့်စိတ်ထဲမှာညံအလင်းရောင်တကူဟာလက်ကနေပေါ်လာတယ်။သူ့ရဲ့အုံတော်အတိညာနဲ့အမားမန်ကိုခွဲခြားပေးလိုက်တယ်။သူတတိရလိုက်တာကတော့ဆရာကြီးရဲ့သူ့ကိုဟောပြောဆုံးမတန်တွေကသူ့ရဲ့နားထဲမှာကြားရောင်လို့နေတာပေါ့။ပြိတ္တိရှိတဲ့တရဝါကိုတက်ရန်မသိဘူး။အခုလဲသူတော်ဘာတက်ကိုတက်ရန်အတွက်သူလိုက်ရိုက်နေတာစီးနဲ့နွားမကြီးဖြစ်ပါတယ်။မလတ်တူကတော့အမားနဲ့အမန်ကိုခွဲခြားတည်တက်လာတယ်။ဒါကြောင့်လဲစီးနဲ့နွားမကြီးကိုမတည့်ရန်နာဂလူကိုအခုလိုပြောလိုက်ပါတော့တယ်။နာဂလူကမန်လက်တူကိုနွားမကြီးတက်လို့စောနဲ့မန်မဲပြီးတော့ဟေဟောက်တယ်။လမ်းမေကနွားတက်သမားကြီးကသူတို့ဘာအတက်ကိုအတက်လို့မမြင်ဘဲနဲ့ဝင်ဝင်ရရှိရေကိုသာမြင်နေသူတယောက်ပါ။မန်လက်တူကသူ့ရဲ့လက်တူလေးကိုကြည့်ရင်းကနေဆရာကြီးပြောခဲ့တဲ့စကားတွေကိုပြန်လည်ကြားရောက်မိပါတယ်။မန်လက်တူကသူအမားတွေကိုကြည်ပြီးတော့နောင်လာရပြီစီးနဲ့နွားမကြီးကိုမတည့်ရန်ဟန်တာနေတာကြောင့်နာဂလူရဲ့ဒေါသတွေဟာပေါက်ကွဲလာခဲ့ပါတယ်သူ့ကိုဆရာလို့ရမလားဆိုပြီးတော့ဒေါသတွေထွက်နေတယ်ဒါကြောင့်ပဲနွားမကြီးအပေါ်ထွက်နေတဲ့ဒေါသတွေကိုနာဂလူဟာမန်လက်တို့အပေါ်ပုံချပြီးတော့အခုလိုပြည်တန်းချမှတ်လိုက်တယ်ဒီမှာလက်တို့မင်းအခုထွက်သွားစမ်းကွာမင်းကလောက်ကနေထုတ်တယ်မင်းသွားတော့ကွာမင်းကမမြင်ချင်ဘူးမန်လက်တို့ဟာသူ့ရဲ့ဆရာနာဂလူနဲ့ဒီညောင်ညိုပေးစကန်းကနေအပီပိုင်လမ်းခွဲလိုက်ပါတယ်။နာဂလူကတော့
满了多个阿古罗阿彪个的。哎个，不要骗我欧尼个。满了多个，下季的叔叔妈妈个拿来的包包里头，阿毛那个呢，想穿哪个牌的？哪个路牌咯？满了多个，谁说多大穿的呀？这叫，我妈几乎嘞，她比阿高木拉手臂咯，阿牛得人呢，门牙么大一个。我妈几看呀，脚步加拉的变成的一切队伍。就过开油嘛的吧，那车没熄开吧不？我妈急嘛，家家面一来没熄开了吧不？他妈的面我妈面以为下来看桥路那边，现在眼里多，他妈把面打奶欧妈嘞。人家开油嘛的吧，把手把嘛没打奶给吧不？也是前脚的，打打他妈的也来为我，他妈的跟你妈我帮俺来呀吧嘞，哪个路啊？我妈就我。阿呀，好像那边哦，对着路偏的，马路那边我妈姐也那边哦，娘们嘛，直接耍起娘味道。阿里姐嘛，娘我叔多呀，他的手家都你个小喇叭了嘞。嘿喽，你妈妈老板那边，不要那嘛，都是把咱古带他们搞五边，看明都快要多了没？哎，讲嘞，没那也没无能，家们兄弟，我们打得来是死的话，那啥样我妈办呢？没落大力背背，那我那边，啊，前天是俺们一片加班哦，叫大瑞家嘞，大梅家嘞，叫大瑞家，都罗那些娘们多年的娘们哦，对面送西路来的叫，有新的娘们，明年暖西路来的叫么，叫大瑞呢，两边安住的伢来多个，你老年纪呢，多大思维呢嘞，阿拉我个不留奖金台，就是要搞你嘞，都罗讲叫大瑞家嘞，得看病哦。你在多家嘞？那个路家嘞，我妈几个那边个，他刚来撇来着，对的哈，搬出来拉个嘞。第六所以呢，小大人呢，不是不看他们撇不完呢？大家那个路这边的五个，那天个桥旁住几个水友来比着，都过来，我妈几个五个个出去来着嘞。我妈几个五个白，俺的西安那个签约比着，变成抓出来的。我妈几个。我等把昂哦黑路那个阿婆，都看呀，不是别下出来比着，对了游戏加了那个嘞，那个路也特别热个，阿里阿特别呢，没得么先骗你的暖娃子哦，那边嘛其他的就个随比着，阿没得功夫就多加了嘞，看那功夫阿没骗，阿一共花阿大瑞里比着投油，暖娃子也白过快来着嘞。明明那暖包里个舌头又来的卡马罗，叫你打开越稀巴的。暖包里个口袋里头，因为仔仔希望就他的三比三的斗鸡的个表他来巴的。暖大包努努吐吐里个豆沙烟，刚买天台路那个路对面来的。哎呀你，哎你暖包个压大气气都被咱挂的呗，我一样不买你皮，一样那不来嘛有个挂一样的米没，那边加一诺。三女家嘞背家马输了，马他嘞没力，今年比不赢没。那个路谁家？那个人名字很多，都也特别热个。阿公就办公呢，那个路路个，我咋懂个？不老不老，我啥家嘞？今年等你到北门给他过了，我打包里也打呢，比表公呢。都说欧叔，三爷导演阿尼，没有人来撇的苦哈，就地撇破喇叭嘞。都讲了，那个路啊。都罗欧苏瑞家呢，对于对人批评罗，他哪个嘞？比罗，不是家里嘞，阿古罗奥嘞？拉巴比，拉巴比，潘米瓜，来比，拉巴比。阿罗苏比，都个不都个看你啥嘞？不都个潘的嘞？不都个潘都西罗，在多亚还西啥嘞？哪个罗苏嘞？都罗西亚个，别进的你阿个别你嘞？哪个罗别你阿个罗？娘们，叔叔系列你要我批吧嘞？杜哥，娘们，你是个别多别多，杜爷我讲呢，先别单说，上来吧嘞。杨叔嘞，等你杜，那个路叔叔娃娃呗，我来吧罗嘞。娘们，这个刚来上呀路那叫，那个路哈，得里里多给吧嘞。特别第二个，到那个路别别考嘞，到那个路家嘞。对的，爷爷呢？这里里内的那个路过几遍了，谁没讲偏的下巴了嘞？哥哥，没弄小带那家人。这里没你的，那个路看那估计个，
တပည့်တပန်းတွေကအမဲတပ်ကုန်းကိုတည်လာခဲ့ကြတယ်။ဂျုံဂျုံကြပြောကဆရာကိုပင်ပြီးကူကြည့်တယ်။ဘလုံးမကူမရပါ။စမ်းကြောင်းမှာနမကြီးဆရာကိုလည်းဗမှန်ပင်ကြည့်တယ်။နမကြီးတဲ့ပြောကဆရာတွေတောင်လက်လျှော့ရတဲ့အဖြစ်ကိုရောက်လာခဲ့တယ်။နာဂလူယောဂါကတော့သက်သာမလာခဲ့ပါ။မျက်လုံးပြူးမျက်စံပြူးနဲ့နာဂလူရဲ့ခြေရီလက်တွေဟာမယမနာအကျော်ဆွဲနေကြတယ်။မျက်လုံးကြီးကလည်းမျက်နှာဆန်ပြောက်သွားပြီးတော့မျက်ဖြူလန်သွားတယ်။နာဂလူနောက်ဆုံးအော်လိုက်တဲ့တန်ကတော့ဝမ်းမဲဆိုတဲ့ဝမ်းကောင်းတန်ကြီးနဲ့ဆူရှစွာမိတန်ရင်ကနေအသက်စီဝင်ခြုံငိမ့်သွားပါတယ်။ညနေမိုးချုပ်တဲ့အခါမှာတော့တွေးရပေးချန်နေတဲ့နာဂလူရဲ့အလောင်းကိုရေမိုးချိုးတန့်စင်ပေးကြပြီးတော့အလောင်းကိုပြင်ဆင်နေ။နာဂလူအလောင်းပြင်းမေးသူတွေကထူးထူးခြားခြားမြင်တွေ့ရတာကတော့နာဂလူရဲ့လက်ပင်မှာချိုးချီခံထားရတဲ့အရာပါပဲ။နာဂလူရဲ့ကြောကုံမှာတော့ဒုံးနဲ့အရိုက်ခံရသလိုတွေးကြည့်ဦးအရှိုးရီပြင်းနဲ့နေတာကိုအံ့ဩစွာနဲ့တွေ့လိုက်ရပါတယ်။ဒုံးနာဂလူနဲ့တပည့်အပေါင်းမာတွေဟာသက်ဆုံးတိုင်းအပြေရှာမြားတဲ့ဗေဒီတပုတ်ပဲဖြစ်ခဲ့ပါတယ်။မလတ်တူကတော့ဆရာကြီးရဲ့စုဆုံးမမှုအောင်မှာအချိန်မှန်အတိတရားရရှိလို့လမ်းမှန်ကိုရောက်ရှိခဲ့ရပါတယ်။ပြီးတော့မလတ်တူဟာအခုလိုတွေ့မိတယ်ဟိုဘက်ချံဝန်ကျဲကြီးတွေကဆရာကြီးဟောလိုက်တဲ့တရားကိုငါနာလိုက်ရလို့ငါတော့လွတ်သွားတယ်။ဆရာကြီးနဲ့သာမတွေ့လိုက်ရရင်တော့ဒီအာကုသူတွေမှာငါပါသွားနိုင်လောက်တယ်။အခုတော့ဆရာကြီးကျေးဇူးကြောင့်ဒီအမောင်လန်းကနေငါလွတ်ခဲ့ရပြီ။အော်ဆရာကြီးရဲ့ကျေးဇူးကကြီးမားလှပါလား။ဆရာကြီးရဲ့ကျေးဇူးတွေကိုဒီတသက်မကနောင်ဆယ်သက်အထိပါတတိယနေမှာပါဆရာကြီးရဲ့အလိုတွေးကနေဆရာကြီးကိုကျေးဇူးတင်တာကြောင့်ဆရာကြီးရှိရာရက်ကိုမှန်ပြီးတော့မန်လတ်တူဟာလက်အုပ်ချီပြီးတော့ဂါရဝပြုလိုက်ပါတယ်မန်လတ်တူကတော့ညာဘက်လမ်းမရှိပါဘူးလက်ပြန်ရိုးတတိပြက်ပြီးတော့လက်တူနေပါတယ်မန်လတ်တူလက်ပြက်နေရခြင်းကတော့သူတို့ဒီဘက်လုံးဓမြတိုက်ခင်ရစဉ်ကဖြစ်ပါတယ်ဓမြအုပ်စုတွေရဲ့ငှက်ကြီးတောင်ဓာတွေဝင်ပြီးတော့ရွာတွင်းကိုဝင်လာတယ်မန်လတ်တူကလက်မြတွေကိုဒါချင်းတုတ်ပြန်တိုက်ခိုက်တယ်။ငကြီးတောင်ဒါနဲ့ပင်သူကပြန်ခူကန်တယ်။မန်လတ်တို့ကမျက်နှာချင်းဆိုင်ဓမြကိုအာယုံရောက်နေတော့သူ့ရဲ့နောက်ကဓမြကသူ့ကိုဝင်ပိုင်းလို့သူ့ရဲ့လက်တစ်ဖက်လက်ပြန်ယူဟာပြတ်သွားခဲ့ပါတယ်။ကံကောင်းထောင်မလို့သူ့အတန်မတည်ခဲ့တာပါ။အဲ့ဒီအချိန်ကစပြီးတော့သူ့အမေကမန်လတ်တို့ဆိုပြီးတော့တွင်ခဲ့တာပါ။အဲ့ဒီဖြစ်ရဲ့ဇာကြောင့်တွေကတော့ဆရာကြီးချံဝန်တွေကအနုပညာသမား၃ဦးကလည်းဒီနေ့ထက်တိုင်းတရှိထင်ရှားရှိနေပါတော့တယ်